ကျမရဲ့ချစ်တော်မိတ်ဆွေများအားလုံးမင်္ဂလာပါဒီနေ့ကသတင်းချွတ်လာပြင်းနေနော်ကျမအရန်ကြိုက်နေတဲ့တဲ့ဒီတစိမျိုးရဲ့ဒီနန်းသာစီမီလေးကိုထွန်ပြီးတော့အားလုံးကိုကျမစုမုံကောင်းတောင်းပေးပါရစေစိတ်ချမ်းသာခြင်းကိုဤကျမ်းမာခြင်းနဲ့ပြည့်စုံပြီးကံကောင်းကြပါစေအထီးကတော့မကောင်းတာမှန်နဲ့များအားလုံးပဲ ပင်ကြဖက်တွင်ရေမတင်တကယ်တော့ကိစ္စရှင်းရှင်းကြပါစေကောင်းတည်းအားလုံးပြည့်စုံနော်ကျမဒီနေ့ဘာလုပ်လဲကိုယ်ကိုစိတ်ချမ်းသာအောင်နေတယ်အစိုးရရေချိုးတယ်ပြီးရင်ခြံထဲဆင်းပြီးတော့ငါးစာကျွေးတယ်ပြီးရင်ငွေပန်းလေးတွေအများကြီးခူးပြီးတော့ဖျားကိုမုန်းမှန်ပြင်ဆင်တယ်စွန့်တော်တင်တယ်ပြီးရင်ကျမရဲ့စပွဲပေါ်မှာအားဒါလေးကိုတင်တယ်ဒါလေးကိုခဏထွန်းကြည့်ပြီးရှူတယ်နော် လူတိုင်းလူတိုင်းလူရဲ့လို့ဖြစ်လာပြီးဆိုမှတော့စိတ်ဆင်းရဲမှုဆိုတာလူတိုင်းမှာရှိတယ်နော်လူတိုင်းလူတိုင်းမှာစန္ဒဆိုတာရှိလို့လောဘဒေါသမောဟဆိုတာဖြစ်လာတာပေါ့အဲ့ဒီဒေါသကိုလောဘမောဟတွေကြောင့်ကျမတို့မှာစိတ်ဆင်းရဲမှုအလိုအလျောက်ကိန်းအောင်းတယ်စဉ်းစားတာချင်းမတူလို့တွေးခေါ်တာချင်းမတူဘူးအယူအဆမတူဘူးသုံးသပ်တာချင်းမတူဘူးစုံဖြတ်တာချင်းမတူလို့လှုပ်ဆောင်ထွက်လာတဲ့ဟာတွေမတူတဲ
古这马路四千大澳上月路亚嘞，上月路亚嘞，四千大标选澳坡上路亚嘞，这马路啊路马路坡上路亚嘞喏，地道。哎，路坡上路亚澳，哎路坡上路亚马这马路噶路啊，江马嘞，江马嘛得新嘞，得新嘞，地路路老噶是嘛，青多多嘞路难走的，啊，先标选亚美。表现奥尼亚没？怎么也乌巴马的酷酷？怎么乌巴马那样没收入线不呢？怎么我怎么也表现奥他的？度娘也 feeling， 度娘也微班单个，怎么被逼到比如赛里没媳妇？头盖多白，怎么皮色真？怎么都啊些啊教授了，把我表了嘞？啊些啊教，怎么都没嘛能干？比都比他们阿龙啊，得到那个啊些教细的、细的，啊出特别比对嘛，你的路数不熟的呢？比八个要多的六家了，对面那个家不干 training 都，啊啦，我来对，我对上十三样的，偏偏得叫哥哥，人家哪里瓜？你妈妈现在比都比他们阿龙个，没人家打了么好不？都个一对对哪多的多叫么？都一些叫几年头么？哎，一些叫叫如果都卡背的，谁谁也莫撇谁的，地方连我都跟奥呢，都少说哥哥蔬菜路的，哥哥打对了不喏？啊，老提技术的。所来啊，老提技术端来的，所来我表达喏。哈，对面伊嘞，我嘛包，今嘛都 online shop 嘛弄你嘞，西瓜下山你嘞，你妈，你爱妈的妈咪阿龙，高收银，这抽收入先，啊，苗苗晒嘞，表嘞，今嘛我说，应该表嘞，里表嘞，路表嘞，路木啦，票木啦，啊，苗苗管你年嘞是干的个，嘛家钱嘛收，不老提奥单家的来收啦，对他进来喏，他的阿龙路呗。路呗，路嘞啊，路呗。哎呦，怎么他妈这么嘞？路太个路个不比地他远呢？怎么路个啊？是叫内昂路吧？阿拉嘛，路太个路，哎呀，右边比少见右嘛嘞，路个规规比少少内嘛啵。马皮路嘞，怎么路个？对面也不算我七比多，对面也不算七比多，么白的嘞么好不？对面也没表现的嘞，没打足够。漂漂比罗，对面没人哎，多老大了嘛，好大一段。哎，那吃过了嘛，老米是呢喏。阿拉苗个老米嘞，留个奥丹沙天嘛，八万多币。阿龙啊，阿些么是油麻嘞，一段个烤烧嘞，路烤嘞。第罗，这马路第那酷个阿迪个，嘛上月他不收了钱耶，他老几歇歇啊，叫歇啊，嘛路不路，这马路。阿龙个牛早着呢，这马第路那边这马先单啦，喏，第瓦拉个干比。农夫人，这么多的他了，家那边得多了，喏，对面标的单，尾盘单，我给有啥你没收了先，这么没收嘛？第二、第三、第五单单嘛，一年比了阿龙我第六，这么也三样的不得比标来嘛嘛好不过，这么个呗五百嘛有吧，喏，悄悄啦啦的，悄啦啦啦的嘛没哦话不过，哦大家得不过说吧了，大家得最高呢不喏，哥哥平时得最高呢。哥哥哥的，怎么玩的呢？怎么哥哥哥？谁抢答我们的？开不收了先。对面的尾盘单呢？不开单呢？少开单的那点？怎么爱哪点来比了？跌断比包，哎喽，跌断也不都都开要么嘞？怎么越没要跌的，可怜的别都开要么嘞？哎喽，都开过，
dilo out danza dzu ga we ban dan tai khat tan ni ko twa pi do feeling tha lite so lo shin ko khle di dukkha yaw ma tan da la ko dukkha yaw ma tan da la dilo yo shin naw ni yo sin za lite do no ai do di ni tacha sa pi chama lo pi tu pi ta mya a long bdu ko ma tai pi do sak khu ma sai phe ne ko na khaw paw ne ko atet shu pi ko ha ko shin tan nai aw chou za ba ပဆန်ဆိုတာသူ့အလျောက်နဲ့မပြင်းဘူးဆိုလို့ရှိရင်သူ့အလျောက်နဲ့သူအနေနဲ့အများခမင်းတလုတ်ကတော့ရှားတာမခက်ခဲပါဘူးရှင်အရင်ခက်ခဲတယ်ဆိုလို့ရှိရင်လဲကျမကိုလက်တွဲပါကျမတို့ဒေါသထားရှားဆောင်တဲ့အုပ်စုနဲ့လက်တွဲပါလူတိုင်းမချမ်းသာသွားရင်တောင်အနည်းဆုံးခမင်းစားဖို့အတွက်ကိုမခက်ခဲစေဘူးကွာနော်ဒီလိုမင်္ဂလာရှိတဲ့နေ့မျိုးမှာကျမအားလုံးကိုမင်္ဂလာရှိစွာနဲ့လက်ကမ်းခေါ်ဆောင်ပါတယ်ဘဝတတမှာအခုခက်ခဲနေတယ်မှန်တယ်ကျမတို့ကသူများထက်ကိုဗစ်ကာလထက်ကိုကျမတို့ကနိုင်ငံရေးတခုတိုးနေတဲ့အတွက်မှာကျမတို့သူများနိုင်ငံကလူတွေထက်ပိုပြီးတော့ခက်ခဲပါတယ်မှန်ပါတယ်အဲ့လိုခက်ခဲနေသလားကျမကိုရှာပါเนาะကျမတို့ဒေါ်သက်ထားလို့ရေးထားတဲ့ page ပေါ်မှာရေးထားတဲ့အုပ်စုကအားလုံးကကျမဝိညာဉ်ပါနေတကယ်တို့ပါအားလုံးကလက်ကမ်းလိုက်ပါเนาะအားလုံးကိုဆက်သွယ်လိုက်ပါဒီအားလုံးရဲ့အားလုံးကိုကျမကဥပဒေနဲ့အညီတာဝန်ယူပြီးဆောင်ရွက်သွားပေးတာပါအဲ့ဒါကြောင့်အားလုံးကိုဖိတ်ခေါ်တယ်နော်စိတ်မစင်းရဲပါနဲ့စိတ်စင်းရဲမှုဆိုတာမရှိရဘူးနော်အားလုံးကိုကျမဝဲကန်းအနေနဲ့မင်္ဂလာရှိစွာနဲ့ဖိတ်ခေါ်ထားပြီနော်လက်ကမ်းမလားမကမ်းဘူးလားဆိုတာတင်တို့အပေါ်မှာပဲမူတည်တာပါဥပမာတစ်ခုပြောပြမယ်မနေ့ကဆိုရင်ကျမတငယ်ချင်းအသက်53နှစ်ဆုံးသွားတယ်เนาะเจ้าနေပဲတငယ်ချင်းသူအတုဘောက်ကိုသွားတဲ့အခါမှာပေါ့เนาะရင်ထဲမှာဖြစ်လာတဲ့အရာကဘာလဲဆိုတော့အော်တင်းချိုင်းဆိုတာကငယ်ရွယ်သူအသက်ကြီးသူအသက်အရွယ်မခွဲဘူးအားလုံးကိုခေါ်ဆောင်တယ်เนาะအားလုံးရောက်နိုင်တယ်ဒီတော့သူ့ရဲ့အတုဘောက်တစ်ခုကိုသွားလိုက်တိုင်းသွားလိုက်တိုင်းကျမရင်ထဲမှာဖြစ်လာတဲ့ဟာကအော်လူလောကကြီးကခဏနေနဲ့မနှက်ပြန်ကျမဘာဖြစ်မလဲဆိုတာမသေးကြပါလားဆိုတာเนาะအဲ့ဒါပဲအဓိကဒီတော့ကျမတို့ကိုကျမတို့စိတ်ချမ်းသာအောင်ဆောင်ရွက်မယ်ဖော်ဆောင်မယ်ကိုရှင်လန်းအောင်နေမယ်ပတ်ဝန်းကျင်ကိုဘယူမဆိုင်နဲ့အမလေး तू ကငါ့ကိုဒီလိုကြည့်မှာတော့အမလေးငါဒီလိုလှုပ်လိုက် तू ငါ့ကိုဝေဖန်မှာတော့ तू များလင်မလူမိစေနဲ့ तू များပတ်စံချီးပြီးလျင်လျင်ဆက်အဲ့ဒီနှစ်ချက်ကိုရှောင်နိုင်တယ်ဆိုလို့ရှင်အော်ခြင်းတလောက်အော်ပြောခြင်းတလောက်ပြောနေခြင်းတလို့နေပါအဲ့ဒါမှစိတ်ချမ်းသာမယ်နော်တော့တထားလို့ရှင်းတန်းနေရဆိုတော့ဒီလိုစိတ်မျိုးကိန်းအောင်လို့အခုလိုဖလန်းဖလန်းထနိုင်တာပေါ့စိတ်ချမ်းသာတာတကယ်လားဟန်ဆောင်တာလားဆိုလို့ရှိရင်တော့တထားတဲ့စပင်ကိုကြည့်လိုက်နော်စပင်ဆေးဆိုးထားပါတယ်တော့တထားတော့ဒီမှာကြည့်ဒါအဝါနည်းနည်းလေးအဝါအောင်တန်းတဲ့ဘက်ကိုဆိုးထားတာနော်ဒီလိုဆိုးထားတာဒီမှာကြည့်ဒါအမဲလေးတွေထွက်လာပြီအခုအချိန်ထိကိုကျွန်မစပင်ဖြူတပင်မှမရှိသေးပါဘူးနော်နော်ကျွန်မစပင်ဖြူတပင်မှမရှိသေးပါဘူးဒီလိုစပင်ဖြူတပင်မှမရှိဘဲနဲ့အသက်50အထိယောဂကြီးဆိုးမရှိဘဲနဲ့ဒီလိုမျိုးဖလန်းဖလန်းထနိုင်တဲ့ဒီလိုခန္ဓာကိုယ်မျိုးနဲ့နေနိုင်တဲ့ဆိုရင်ဒါကျမကျမကြီးကောင်းနေလို့ပဲဖြစ်ပါတယ်ရှင်နော်အဲ့တော့ကျမလိုမျိုးကျမ်းမာပြီးမင်္ဂလာရှိအောင်လို့ကအောက်တန်းစားတစုရဲ့ဝေဖန်တန်းလေးကိုဂယုမဆိုင်နိုင်မှရမယ်နော်သူများဘာပြောပြောဟဲ့ဒီမုတ်ဆိုးမကလင်းစားနေပြီထင်တယ်အောက်ပိုင်းအလို့ခံချင်နေပြီထင်တယ်ဒီကောင်မကိုငါနည်းနည်းလေးခနဲလိုက်မှငါနည်းနည်းလေးတွေးတူစမ်းကြည့်လိုက်မှဟဲ့ဘလောက်ပဲစမ်းစမ်းဘလောက်ပဲပြောပြောကို့အဆင့်တန်းတဲ့ကိုကနော်နင်ဘလောက်ပဲစမ်းစမ်းနင်ဘလောက်ပဲပြောပြောဒီပေါင်ကဒီလိုကားပေးမှမြင်ဝင်လို့ရတာကွာနော်ဒီတော့ကျမတို့ကကို့ feeling နဲ့ကိုအသက်ဝမ်းကြောင်းပါသူကိုမဆောက်ခူးမဆိုင်ပါနဲ့เนาะအပေါ်မှာရှိတဲ့မိဘကျမတို့ရဲ့ဖခင်အရှင်ဖခင်ဆိုတာကျမတို့မိဘကိုနေ့စဉ်နဲ့အမြရှာကြွေးပါကိန်းအောင်ပါအဲ့ဒါဆိုရင်နေ့စဉ်နဲ့အမြကျမတို့ကရေရချေပြီးသားဖြစ်တဲ့အပြင်ကောင်းကြီးအဖျားဖျားမင်္ဂလာဆိုတာဖြစ်လာမယ်เนาะကျမဆိုရင်မောင်နှမ6ယောက်ရှိပါတယ်မောင်နှမ6ယောက်ထဲမှာအ내ပေါ့เนาะသူတို့ကိုဝေဖန်တာတော့မဟုတ်ဘူးပေါ့เนาะမောင်နှမ6ယောက်ထဲမှာကျမအငယ်ဆုံးပါကျမအငယ်ဆုံးကပို့ပြီးတော့မိဘကိုပို့ကြည့်တယ်သူတို့စော်ကားတာမဟုတ်ဘူးเนาะကျမမိဘကိုပို့ကြည့်တယ်เนาะသူတို့ကိုပို့ပြီးတော့ဟိုပါပေါ့မိဘကိုမိဘနေရာမှာထားပြီးတော့အရန်ကိုယူသေးလေးစားတမှုပြုပြီးတော့ကိုရှာသမျှပတ်စံတလတလလတိုင်းလတိုင်းမှာအဖေနဲ့အမေကိုအမြဲတမ်းတစ်ခုမဟုတ်
ရဲ့ မိဘ ကော ပြီး တော့ အားလုံး ရဲ့ မိဘ ကော ပဲ လူ တိုင်း လူ တိုင်း မိဘ တိုင်း မိဘ တိုင်း က မေးလိုက် ပပ မမ ဘာ လို့ တလဲ ဆို လို့ ရှင် လက် လေး ရမ်း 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 ပြီး တော့ မလို့ ဘူး မလို့ ဘူး လို့ ပဲ ညင်း ပြီး အေဂျန့် နဲ့ မျက်တာ ကို ကျမတို့ ပေး တယ် ကျမတို့ တာသမီး က ကျမတို့ ငယ် ရွယ် သေး တယ် တာသမီး တွေ က လောဘ ဒေါသ မောဟ ရှိ တဲ့ အတွက် ကို အဲ့ဒါ လေး ကို သတိ ပြု ပြီး တော့ မှ ကို မိဘ ကို စားတာ တောက် တာ နေတာ ထိုင် တာ လေး က အစာ ကို ရှာ တဲ့ ပတ်စံ လေး နဲ့ ပေးကမ်း ပါ ကျမ ဆို ရင် အဲ့လို ပေးကမ်း ပြီး တိ တက် ခဲ့ လို့ ပဲ အခု လို တော်တက်တာ 50 အရွယ်မှာ ဘုတ်ဆုံးမ ဖြစ်သွားလဲပဲ ဒီမိဘကို လွတ်ကျွေးခဲ့တဲ့ ဒီကုသိုလ်ကံကို အခုအချိန်ထိ စံစားနေရတော့မယ် ဆိုတာ ကျမကိုတွေ့သိတယ်နော် ကျမစပြီးတော့မှ လူလို ပေါ့နော် ဟို စပြီး တိ တက် လာပြီ ဆိုကြတဲ့က ရင် စပြီးတော့မှ ကျမဘလို့ ဖြစ်လာလဲ ဆိုတော့ ထီးထွက်ပြီ ဆိုလို့ရှိရင် မိဘကို ကတော့ဒီမှာ ထွက်တယ် ပြန်လာလို့ရှိရင်လဲ မိဘကို ကတော့ပြန်လာ ကတော့လဲ ပြန်လာပြီ ဆိုတဲ့ အကြောင်းကို လည်း ပြန် ကတော့တယ် အဲ့ဒါကို ကျမ မောင်နှမတွေက ကျမကို ลาวเนี่ยป่ะเนาะอ้าสอกบ่อ้าด่าพ้าเลยป่ะเนาะอะยังบ้อมาเลยป่ะเนาะอะยังบ้อมาเลยป่ะอะล่ะจังมีบ่าเนี่ยนี่กูจี้เลยป่ะนี่หม่มโบปู่ยะเลยป่ะซวยจู้สู่เลยปู่พี่แล้วตกตายะเลยป่ะสู่พี่แล้วจม้าก็ลาวเนี่ยตรุบ่หลอกไปลาวๆจม้าวาดาเนี่ยจม้าตัวดาเงเงกระเดะอ่ะจม้าขันอยู่เจ๊เนาะอะคู่เลยอะล่ะจังตะชู่หลูฤาสุเปล่าดําล่ะฮ่าเด้งาตะเทกาวเนี่ยไม่ตุ่ยกูเนี่ยกั่นกาวไล่ตาเนี่ยตะเทกา
ဘလို့ဖြစ်တယ်ညာဖြစ်တယ်ဘလို့ကောင်းတာငါမကောင်းဘူးငါကံမကောင်းဘူးမဆိုင်ဘူးမဆိုင်ဘူးဒါတွေအားလုံးကကိုယ့်ရဲ့လှုပ်ဆောင်ချက်ပေါ်မှာမူတည်တယ်နော်အဓိကဟလာအဓိကလှုပ်ဆောင်ချက်ဆိုတာဘာလဲဆိုတော့ကိုမိဘကိုမေ့ပြီးတော့မှရေရာကြီးပဲသွားမချင်နိုင်နဲ့ကိုလှုပ်သမျှကိုကိုယ့်ရဲ့စိတ်ဒီကံဖုံးကံကံကောင်းခြင်းကံမကောင်းခြင်းဆိုတာကကိုယ့်ရဲ့စိတ်နဲ့ကိုယ့်ရဲ့ဒီနှလုံးသားထဲကထွက်လာတဲ့စိတ်နဲ့လှုပ်ဆောင်ချက်ပေါ်မှာမူတည်ပြီးသုံးတက်ပြီးနေဆုံးဖြတ်ချက်ချလိုက်တဲ့အပေါ်မှာမူတည်တာကျမတို့မောင်နှမ9ယောက်6ယောက်ရှိတယ်ကွာတယောက်နဲ့တယောက်ဆောင်ရွက်တာချင်းမတူတဲ့အတွက်ကြောင့်မလို့ဘဝချင်းမတူဘူးလေသူဆုံးဖြတ်တာသူ့ဘဝပဲလေကျမဆုံးဖြတ်တာကျမဘဝပဲလေအေးအဲ့ဒါပဲเนาะဆုံးဖြတ်တာချင်းသုံးတက်တာချင်းနဲ့ပြီးတော့ဆုံးဖြတ်ပြီးလှုပ်ဆောင်သွားတဲ့အပေါ်မှာအရေးအရေးကြီးတယ်အဲ့ဒီအချက်ကအဲ့ဒါကြောင့်ကျမကအခုချိန်မှာဆိုလို့ရှိရင်တော်ယုံတန်ယုံပေါ့เนาะပဝဲကျင်ကိုတိတ်ပြီးတော့ဂယုမဆိုင်ဘူးဘာဖြစ်လို့လဲဆိုတော့ကျမကလွတ်သမျှ၊ကင်သမျှအားလုံးကိုဖျားတိတယ်၊နှက်တိတယ်ကျမတိဖို့လိုတယ်ပြီးတော့ကျမတော်တက်ထားသည်ကိုကိုကိုလှုပ်ဆောင်သမျှလှုပ်လိုက်သမျှကိစ္စဝဝအားလုံးဒီဖျားတိတယ်၊နှက်တိတယ်ကိုတိတဲ့အပြင်ကိုရဲ့ကိုဆောင်နဲ့လည်းတိရမယ်နော်ကိုဆောင်နဲ့ဆိုတာမမြင်ရဘူးနော်ကိုဆောင်နဲ့ဆိုတာမတိရဘူးဝိညာဉ်ပဲဆိုပြီးတော့မှလေလူမရှုလိုက်နဲ့ရှော့မတွက်လိုက်နဲ့စိတ်ကြွာနိုင်လင်ပင်မကောင်းမှုကိုမပြုတ်မှုဘူးဆိုတဲ့စကားပဲရှိတယ်เนาะဒါပေမဲ့ကျမကစိတ်ကြွာနိုင်လင်ပင်မပြောနဲ့ကျမရဲ့ဝိညာဉ်ကိုလင်ပင်စိတ်ကြွာနိုင်ကနေပြီးတော့သူ့ကိုကျမကြောက်မတိန်ဆောင်စေဘူးတိတ်ခါမကြစေဘူးအရှက်တကွဲအကျိုးနဲ့မဖြစ်စေဘူးကျမမိဘဆိုရင်မပြောနဲ့တော့เนาะသူတို့ကိုအရှက်ကွဲအကျိုးနဲ့တဲ့ကိစ္စကိုကျမမလုပ်ဘူးဘာတွေလဲဥပမာမိုးဆုံးမဖြစ်သွားလဲကျမလင်မကြောက်ဘူးသူများရဲ့ဟိုပါပေါ့သူများမိသားစုကိုပြိုကွဲအောင်လို့သူများကိုသွားပြီးတော့ဟိုပါပေါ့မရင်ငယ်မလုပ်ဘူးသူများပတ်ဆိုင်ချီးပြီးတော့မပေးတဲ့ကိစ္စမျိုးလည်းမလုပ်ဘူးเนาะအဲ့ဒီနှစ်ချက်ကိုရှောင်ကျဉ်နိုင်တယ်ဆိုရင်ဒါမင်္ဂလာတော်တော်ရှိနေပြီပဲเนาะရဖြစ်တာဖြစ်တယ်ဆိုတော့ဒါရှိတာပေါ့အဓိကတော့ဒါပေါ့ရုပ်မာခြင်းအပြုမှုပေါ့เนาะသူများမိသားစုကိုကွဲအောင်လုပ်ပြီးသူများမရင်ငယ်လုပ်လိုက်တယ်ဆိုရင်လည်းဒါကရုပ်မာခြင်းတစ်မျိုးထဲမှာပါတယ်သူများပတ်ဆိုင်ကိုချိုသားစွာနဲ့ဟိုဆွဲထုတ်ပြီးတော့မှပါဇက်ချိုချိုလေးနဲ့ဆွဲထုတ်ပြီးတော့မှဟလာပြန်မပေးတော့ဘူးလုံးဝမျက်နှာလက်ခဲပြစ်တော့ဆောက်ခွေးတော့မဆိုင်တော့ဘူးဆိုတဲ့ဟာမျိုးလည်းရှိတယ်အဲ့ဒါလည်းရုပ်မာခြင်းတစ်မျိုးပဲအဲ့ဒီရုပ်မာခြင်းကိုမျိုးကိုမပြုတ်မှုမိဘူးဆိုလို့ရှိရင်ရပြီလေဖူလုံပြီပေါ့ဘသူ့ကိုပါပြီတွားပြီးတော့ဂယုဆိုင်ရမှာလဲကျမဖြတ်တန်းလာတဲ့ဘဝဆိုလို့ရှိရင်ဟလာကိုအချုပ်ထဲမှာရောက်သွားပြီထောင်ထဲမှာရောက်သွားပြီဆိုတဲ့အခါမှာကိုမောင်နှမအရင်အချာတောင်မှပဲကိုတခါတလေကြရင်လာပြီးတော့ကောင်းကောင်းမွန်မွန်မပေးမကြည့်နိုင်ဘူးဆိုတော့တချို့တစိမ့်နေဆိုမပြောတော့ဘူးเนาะဒါပေမဲ့ကျမကသူများထက်ပိုကံကောင်းပါတယ်ဂျေဇုရှင်တစိမ့်ဖြစ်တဲ့ဂျေဇုရှင်၃ယောက်ကိုသွားတွေ့လို့ကျမဘဝလည်းပို့ပြီးတော့ဟိုဟာပေါ့လွတ်မြောက်သွားတာပေါ့เนาะအကြက်တဲအချုပ်တဲအချုပ်ချာနေပြီးတော့ကျမလွတ်မြောက်သွားစေခဲ့တာပေါ့เนาะအဲဒါကလည်းကျမရဲ့လှုပ်ဆောင်ချက်ပေါ်မှာမူတည်တယ်လေလူလှုပ်တဲ့အပေါ်မှာမူတည်တာပေါ့ကွာเนาะအဲ့ဒါကြောင့်ကျမရဲ့မိဘဆိုရင်ကြည်လိုက်เนาะဒါဖုံးကံနဲ့ဖုံးကံပေါ့เนาะဟိုစိတ်ပေါ့ဟိုဘဝကလာတဲ့ကုသိုလ်ကံပေါ့ဥပမာကျမဆိုလို့ရှိရင်ဒါမိုးဆိုးမဆော့ဆော့ဖြစ်သွားတယ်ကွာမိုးဆိုးမဖြစ်တော့ဆော့ဖြစ်သွားတယ်ဆိုပေမဲ့ကျမကငကတိုက်ကလာတယ်လေငကတိုက်ကလာတော့အဲ့ငကတိုက်ကိုပို့ပြီးတော့ကျမကိုဘီယူဆိုင်ဆောက်ရှောက်နိုင်အောင်လို့ကျမပေးဆိုင်ရတယ်ပေါ့เนาะ
ေးစားတာရှိရမယ်ခြေလေးချောင်းမစားဘူးသူများပေါ်မှာမကောင်းမှုမပြုမှုဘူးအဲ့ဒါတွေကိုမကျူးလွန်ဘူးဆိုလို့ရှိရင်နင်းရဲ့ခန္ဓာကိုယ်မှာရှိတဲ့ကိုယ်ဆောင်တဲ့တွေကဝိညာဉ်တွေကเนาะမမြင်ရတဲ့ဝိညာဉ်တွေကနင့်ကိုလာပြီးကိုကြီးဆောင်းလျှောက်ပြီးပေါ့ဥပမာပေါ့เนาะကျမမိဘဆိုလို့ရှိရင်ကွာကျမ50กว่าကျမတငယ်ချင်းဆိုလို့ရှိရင်ဒါ53နဲ့အသက်ဆုံးရှုံးသွားတယ်ကွာသူ့ကံတရားနဲ့တူလာတယ်ကွာသူ့ရဲ့ဆောင်ရွက်ချက်သူ့ရဲ့ခွက်ခိုင်အားသူ့ရဲ့စားတာတောက်တာချင်းနဲ့စိုင်းတယ်လေဟုတ်တယ်မလားသူ့ရဲ့လှုပ်ဆောင်ချက်နဲ့အားလုံးစိုင်းလို့သူစောစောသွားလိုက်တယ်ကျမကြတော့အသက်ရှင်နေတယ်အဲ့လိုပေါ့လူတွေလူတွေကအဲ့လိုပဲတင်းချိုင်းကစိုက်ဆုံခေါ်တယ်လေစိုက်မခွဲဘူးလေဥပမာကျမမိဘတွေဆိုလို့ရှိရင်ဘာဖြစ်လို့စောစောကြွေသွားတာလဲကျမ50အသက်ရောတချို့80တောင်မိဘတွေဆုံဆုံလင်းလင်းရှိနေသေးတယ်ကွာကျမဘာဖြစ်လို့မိဘမရှိတော့ဘူးလဲဘာဖြစ်လို့ကျမမုံဆုံမဖြစ်နေတယ်လဲအသက်38နှစ်မှာကလေးရရင်ကျမမုံဆုံမဖြစ်သွားပြီဆိုတော့ဘာကြောင့်လဲကဲဒါကျမမိဘအဖေအမေကျမအမျိုးသားကဟုတ်ကံရော့နေတယ်ပေါ့ဟိုဘွားမှာသူတို့ဘာလုပ်ခဲ့လဲကျမလည်းမမြင်ဘူးသူတို့လည်းမသိဘူးเนาะဥပမာသူတို့ဖုံးကံရော့နေခဲ့တဲ့အတွက်ကြောင့်မို့ဒီရှားဆောင်ကိုမထိတွေ့ခဲ့ရဘူးကွာเนาะတကယ်လို့သူတို့အသက်ဆုံးရှုံးသွားစေခဲ့တဲ့ယောဂဝေဒနာကတကယ်လို့ရှားဆောင်နဲ့ငားစီတာကျမဆော့ဆော့စီစီကျမမိဘနဲ့ထိတွေ့ခဲ့မယ်ဆိုလို့ရှိရင်ဒီလောက်ထိဆော့ဆော့စီစီသူတို့အသက်မဆုံးရှုံးဘူးဆိုတာကိုကျမ 100% တရားမှာရခိုင်တော့တထောင်ထိကျမပြောရဲတယ်ပြောရဲတယ်နော်ဘာဖြစ်လို့လဲဒီရှားဆောင်နဲ့ငားစီသည်ငားစီနဲ့ပြတ်တက်လက်ပေါ့နော်အဓိကတော့ပြတ်တက်လက်ပေါ့ခွေးကပိတာပင်စီကတော့လူတိုင်းသိနေပြီကျမထွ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 ပြောပြစရာမလိုတော့ဘူးရှားဆောင်အဝါနဲ့ပြတ်တက်လက်ကအဓိကကြတယ်ဒါကငားစီကကျမတို့သွေးကြောကိုတန့်ရှင်းရေးလုပ်ပေးတာကျမမိဘအာကျမအသက်10နှစ်ကတည်းကယင်းဒီရှားဆောင်ပစ္စည်းတွေကရှိနေတာဒါပေမဲ့ဒီရှားဆောင်ရှိနေတယ်တည်ရှိနေတယ်ဆိုတာကိုကျမရဲ့နာမျက်စိတွေကိုပိတ်ထားတကယ်တော့ကျမဘာမှမသိဘူးလေကျမသူများကြော်ညာတာလည်းမတွေ့ဘူးကျမလိုဒေါ်တက်ထားလိုမျိုးဒီနိုင်နိုင်ချွတ်ချွတ်နဲ့ဒီရှားဆောင်နဲ့ငါးစီပြတ်တက်လက်တွေကိုနိုင်နိုင်ချွတ်ချွတ်နဲ့ဒီလိုစေတနာထားပြီးပြောပြနေတဲ့လူလည်းကျမမတွေ့ဘူးဘူးရှိလဲမရှိဘူးအဲ့ဒါကြောင့်ကျမမသိဘူးမသိခဲ့လို့ကျမမိဘတွေကိုကျမမတုံးဆောင်ဖို့ပေးဝယ်ပြီးမဆောင်ရွက်ပေးခဲ့ရဘူးမတောက်တုံးခဲ့ရဘူးပေါ့နော်ကျမမိဘတွေကလည်းကျမတောက်တုံးနိုင်တဲ့အဆင့်ထားအနေထားမှာရှိတယ်ကျမလည်းကြွေးမွေးနိုင်တဲ့အနေထားမှာရှိတယ်ကျမဘာဖြစ်လို့မထိထွေးမိတာလဲဖုံးကံပေါ့ကွာเนาะကျမက50အသက်50ရောက်မှသူတို့နဲ့ထိတွေ့တာကျမမိဘတွေကလုံးဝမထိတွေ့မိခဲ့ဘူးအဲ့ဒါကြောင့်သူတို့အသက်ကိုလွယ်လွယ်ကူကူနဲ့ဆုံးရှုံးသွားတာတကယ်တမ်းတေးစရာမလိုဘဲနဲ့တေးသွားတယ်ဆိုတဲ့ပုံစံမျိုးပေါ့ယောဂါကရှင်းရှင်းပြောရရင်တေးစရာမလိုဘဲနဲ့အလကားအသက်ဆုံးရှုံးသွားတယ်ဆိုတာအဲ့ဒါကြောင့်ကျမဘာကြောင့်ကျမတို့ပြည်သူပြည်သားများအလုံးကိုသိအောင်ဒီပစ္စည်းတွေပတ်သက်ဒီရှားဆောင်နဲ့ငါးစီဘလောက်ထိကောင်းတယ်လဲဆိုတဲ့အနစ်ကိုကျမမပင်ပန်းပန်းနဲ့ပင်ပန်းခံပြီးတော့မှအရှက်တကွဲအကျိုးနဲ့ခံပြီးတော့မှအားလုံးကိုပြောပြတယ်ပြောပြချင်တယ်ဆိုတာကျမရောင်းကျင်တာမဟုတ်ဘူးဆိုတာတော့လုံးဝမှတ်ထားပေးပါနိုင်ငံတကာမှာရှိတဲ့နိုင်ငံတကာမှာရှိနေတဲ့ဒီဓာတ်စာများအားလုံးကိုကျမတို့အစားအသောက်စားနေတဲ့လူတွေအားလုံးကအစားအသောက်ကြောင့်အစိတ်တော့ကိန်းအောင်နိုင်တာမို့လို့ရှားဆောင်နဲ့ငါးစီပြတ်တလက်ကိုစောင့်ထားပါလို့เนาะပြီးရင်အခုဆိုလို့ရှိရင်စောင့်ထားကြပါတောက်တုံးကြပါဒီရှားဆောင်ပြတ်တလက်ငါးစီတွေကိုတောက်တုံးခြင်းအားဖြင့်လူသည်ဖုံးကံရှိတော်သူတွေဖြစ်တယ်ကျမအဖေအမေကျမအမျိုးသားเนาะအသက်ဆုံးဆုံးစရာမလိုဘဲနဲ့ကိုဆုံးရှုံးသွားတာเนาะ10နှစ်ကျော်ပြီเนาะကျမအဖေကအခုမှဆုံးရှုံးသွားတာเนาะကျမ48မှာသူဆုံးရှုံးသွားတာเนาะကြည့်ကျမ50ကျမဒီရှားဆောင်ကိုတွေ့တာဘလောက်နှမျောဖို့ကောင်းလဲထိုကဲ့သို့သောကဆိုးခြင်းမိုးမောင်ခြင်းကိုမကြုံဆုံရအောင်လို့ကျမကြော်ညာပေးခြင်းဖြစ်တယ်ကျမရဲ့ဂုဏ်သိက္ခာကိုယုံကြည်ပေးပါကျမရဲ့ background ကိုလည်းကြည့်လိုက်ပါเนาะအားလုံးစုံစမ်းလိုက်ဟိုပါမေးလိုက်ရင်အားလုံးသိနေပြီသားကြွားတယ်လို့ဖြစ်နေမှာဆိုလို့စင်ငယ်စင်ငယ်မပြောတာကျမလိုအဆင့်တန်းကဒီလိုဥစ္စာမျိုးတွေကိုရောင်းပြီးအသက်ဝမ်းကြောင်းသွားစရာမလိုဘူးတကယ်ကောင်းတယ်ဆိုတာကိုပြောပြတာကျမမိဘနဲ့ကျမမျိုးသားကိုဒါဒီပစ္စည်းတွေကိုဆော့ဆော့ဆီဆီကြုံစုံခက်မယ်ဆိုလို့ရှိရင်လုံးဝအသက်ဆုံးရှုံးသေသွားစရာမလိုဘူးဆိုတာကိုကျွန်မပြောတာကဲအခုကိုဗစ် 19 ကအခုဗမာပြည်မှာပြန်ဖြစ်နေပြီလို့သတင်းကြားနေတယ်အဲ့ဒီသတင်းကဘာလဲတုတ်ကွေးနဲ့သွားပြီးထင်အောင်ထင်မှာဖြစ်နေကြတာဖြစ်တယ်เนาะကိုဗစ်ရဲ့ဖြစ်လာတဲ့ကျွန်မတို့ခန္ဓာကိုယ်မှာဖြစ်လာတဲ့ effect နဲ့ဒီတုတ်ကွေးဖြစ်လာတဲ့ effect ကသွားတူတယ်เนาะလဲချောင်းနာတယ်လဲချောင်းရားတယ်ချောင်းဆိုးတယ်အဖျားတက်ချင်တယ်တကုံလုံးကြိုက်ခဲတယ်เนาะအဲ့ဒါတွေဖြစ်တာအတူတူပဲเนาะကိုဗစ်ကြောင့်လည်းအသက်ဆုံးရှုံးသွားနိုင်တယ်လို့တုတ်ကွေးကြောင့်လည်းအသက်ဆုံးရှုံးသွားနိုင်တာဖြစ်တဲ့အတွက်လုံးဝကို့အသက်ကိုတန်ဖိုးထားပါကျမတို့လူဖြစ်လာတဲ့ဒီတစ်ခဏလေးကအရန်ပျော်ရွှင်စရာကောင်းပြီးတော့မှလူဟဲတန်းဟဲကူညီဟဲဆိုတာကိုလုံနိုင်တာလူပဲဖြစ်တာเนาะ
နတ်တွေတော်မှာတလောက်ကြီးမစွမ်း